ဒါကြောင့်ဒုတိယအချက်ကလည်းပဲတမဆာက
သူများရဲ့ပေးကမ်းဆုခြင်းတွေလည်းသူရတယ်။အဲ့လိုပေးကမ်းဆုခြင်းတွေသူမှသာတယ်အခုနဲ့သူတစ်ခွက်နဲ့တစ်ခွက်လက်တွဲနိုင်ဥပမာဒီကလူကြောင့်လည်းဆိုလို့ရှိရင်ဉာဏ်များတက်ပြီးတော့နှစ်ယောက်တော့မှယောက်ကနှစ်ပြောပြီးတော့မှတစ်ယောက်ကပြီးခြင်းအသိဉာဏ်ဆိုလို့ပြည်နိုင်တယ်။ဒီကိစ္စမပြည့်နိုင်ဘူး။ဓမ္မနဲ့ကဆံသာတရားပဲ။နံပါတ်၃ကတော့သမတ္တတ္တသမတိလာသူများနဲ့ပီလာတရားရှိရတယ်။ဒီကိစ္စသူများနဲ့ပါတရားရှိမယ်လေ။ပီလာရှိရတယ်။ဒီကိစ္စပါရှိရမယ်။အောက်ကျဆုံးကိုပြောမယ်ဆိုလို့ရှိရင်မြန်မာလူတော်မှာပီလာမကူရဘူးဖြစ်တယ်။ဆိုလိုပါတဲ့ဘုရားဗုဒ္ဓဘာသာကဘုရားဘာသာထားတဲ့ဘုရားဘာသာမှာကျတော့ပါဏာတိဘာသာဝေယပိဋကဘာသာသမာဓိရာပြီးသူတက်မတက်ရဘူးခေါ်တာ။ဘာသာစကားတွေမှာသူများအသက်သက်မှာရရဆိုတော့ကိုယ်လည်းကြည့်ရှုလာကြည့်ပါရှိတို့ရဲ့ဘုရားဘာသာရေးကသိတဲ့ရေးရေးကိုအမြင်လို့တခြားဘာသာတွေမှာသိတဲ့ရေးရေးကိုမြင်လို့လေအဲ့ဒီတခုကလည်းရေးရှိမပေါက်နိုင်ဘူးဒီကိစ္စကောင်းနေမှာမလားအပေါက်ဒါကြောင့်မလို့နံပါတ်၃အပွဲစီးတဲ့ဒီကုနဲ့ဒီတစ်သိန်းနဲ့တစ်သိန်းမြင်ရဖို့ဆိုတာကနံပါတ်၃ချက်ကသမတိလာသူများတဲ့တိလာတရားရှိရသူများလည်းပါတရားရှိရတယ်။သီလတရားလည်းရှိရတယ်။နံပါတ်၁ယုံကြည်ချက်တရားများတူရ။နံပါတ်၂ပေးကမ်းစင်ကြဲတဲ့စာကတရားတူရ။နံပါတ်၃ကိုယ်ကျင့်တရားကောင်းမှုခြင်းဆိုတဲ့စောက်တရားနဲ့သီလတရားတူရ။နံပါတ်၄နောက်ဆုံးအချက်ကတော့တမပညာ။ဒါကြီးဒီပါပါတယ်။သမပညာကြိုးရပါဘူးသူများတဲ့ဉာဏ်ပညာတရားရှိရကြိုးကြည့်ပါဦးဒကာကြီးသူများတဲ့ဉာဏ်ပညာတရားရှိရသူများတဲ့ဉာဏ်ပညာတရားဆိုတာကဒီအခုတော့လောဘကြီးပါမှာဇေယျဉာဏ်ဒီသာကိုွယ်တယ်သူဒီဇေယျဉာဏ်ကြီးကိုဝေါ်ဝေါ်ပြီးတော့လောကမှာတရားမှာတန်းတာဒီဇေယျဉာဏ်ကြီးကိုလူတိုင်းနဲ့ဆိုတာကတိတ်ထန်တဲ့ကိုယ်ဒီစာပြီးတမိစိတ်ကံတမမနာစေတော်ကလေးကြီးဒီလူကြီးတတ်တာကိစ္စတွေတော့ကလေးရှင်တော်မြတ်ဗျာကိုပေးကမ်းဆုကျေဒီနားနဲ့ဆိုလို့ရှိရင်ဒီရည်ရည်စိတ်ကသရာပြားတာကဗရဏကြပါလေလက်ရှိဒီဒီတော့မရှိမှရှိနေတဲ့ဓာတုဇေဒီတွေဓမ္မဇေဒီတွေပုဏ္ဏိတဇေဒီတွေပြီးဘောကဇေဒီတွေအဲ့ဒီဇေဒီလေးမျိုးမှာဘယ်လိုများမှုမှာပဲတူတူတဲ့ယုံကြည်ချက်သရာပြားတာသူကြီးခဲ့မယ်ဆိုလို့ရှိရင်အကျိုးပေးတာအတူတူပဲအကျိုးပေးတာပါလေအတူတူပါပဲအဲ့တော့နောက်ဆုံးအရေးကြီးတဲ့အချက်ကတော့ပညာတရားနဲ့တူညီမှာဒီကိစ္စကပါတရားတူညီမှာပညာတရားနဲ့တူမှာပြောကြည့်တော့နံပါတ်၁ကပါပါတယ်ဓမ္မတတ္ထာယုံကြည်ချက်တူရမယ်နောက်နံပါတ်၂ကသမစာကတေကံစုကျဲတဲ့လူယဉ်တန်းကျင်တဲ့စိတ်နဲ့တူရမယ်နံပါတ်၃သမတိလာသူများတဲ့တိလာတရားနဲ့တူရတယ်။နံပါတ်၄ကသမပညာ။ယသနဲ့အကျိုးတရားတွေကိုဝေဖန်ပန်းခြားနိုင်တဲ့ဉာဏ်ပညာမျိုးတွေပဲလိုအပ်တယ်။အဲ့ဒီအချက်၄ချက်ပြည့်စုံပြီဆိုလို့ရှိရင်တော့အိမ်ကောင်ကြီးမှာဆိုလို့ရှိရင်လည်းယသက်ပံယုတ်ပြေပြပေါင်းတင်နေထိုင်သွားနိုင်တယ်။လူတဦးနဲ့တူတစ်သိန်းနဲ့တစ်သိန်းတစ်ခွက်နဲ့တစ်ခွက်ဟာလည်းတို့ကျန်တာမိသားပေါင်းတော်ကောင်းလို့ရည်ရည်လက်လွတ်ပြီးတော့မှအလုပ်လုပ်သွားတယ်။မန္တလေးကြီး။ဒီနေ့ကပါတယ်ပါတော့။ဘာသာလာကြီးဒီမှာဓမ္မပရဟိတနဲ့ဓာတုစီနော်။အပွဲသူအပွဲသားတွေကတူပြီးတော့မှစပေါင်းပြီးတော့လုပ်တယ်။အဲဒါဆိုရှင်ရှင်ပြာအရှင်ပြာဒီနာမနာမည်ပဲပြောနေတော့ကျန်တဲ့လူတွေရောမပါဘူးလားဆိုတဲ့အကြိုင်းကိုပြောလို့။အားလုံးဝိုင်းပြီးတော့ပါတယ်နော်။တခါလာလဲဓာတုစီတီတခါလာလဲဓမ္မပရိသတ်ပြောနေတဲ့အခါကျတော့ဒီစီတော့ကပုံရတခုသွားတည်းရတခါလို့နော်ဆရာတို့ကြောင့်မှာတခါနေရောက်ဘုရားဘာသာရှိကိုခိုင်ပြီးတော့သရဏဂုံ၃ပါးနဲ့ဘာဘာသီလလာပြီးတော့ဆောက်တည်ကြတာဆောက်တည်ကြတဲ့အခါကျတော့ဘုန်းကြီးကချပေးတာပေါ့ဒဂိုင်းဒီတရဏဂုံ၃ပါးကိုသောက်တည်နေဗုဒ္ဓံတရဏံဣစ္ဆာ
kami jodoh kami. Orang terang kisami, sama terang kisami. Tambah lagi dalam lagi. Terang untuk masa bilai. Ayuh, ini yang masa bilai kan? Hingga kita kena bilai. Dia dah mati di orang lain. Kena bilai. Tapi lewat tanda usia ni kan, lebih ramai.
ာကြောင့်မလို့တပည့်တော်ကုသိုလ်ကောင်းမှုဘလို့ပြုရတယ်ဒီကကြီးကဒါလေးတော့မလိုဘူးလားလိုတယ်နော်ကုသိုလ်ကောင်းမှုကိုဘလို့ပြုလို့